စီးချိုယောဂရှိသူတိုင်းရှောင်ဝင်ရှောင်ရမယ့်အစားအစာများဟုတ်ပါတယ်။တစ်မှာစီးချိုယောဂရှိနေပြီဆိုရင်တော့အခုပြောမယ့်အစားအစာတွေကိုမစားမိဖို့လိုအပ်ပါတယ်နော်။ပြုပြင်ထားသည့်အစီပါဝင်သောအစားအစာများထောပတ်မြေပဲထောပတ်ဒိန်ခဲအပျော်နှုတ်မုံနဲ့အေးခဲတဲ့အစားအစာတွေမှာတဘာဝမဟုတ်တဲ့အစီတွေပါဝင်နေပါတယ်။ဒီအစီတွေကစက်ရုံတွေကနေဓာတုဗေဒနည်းနဲ့ထုတ်လုပ်ထားတာတွေဖြစ်ပါတယ်။ဒါတွေကစီးချိုသမားတွေရဲ့ကျန်းမာရေးကိုဆိုးဆိုးရွားရွားထိခိုက်စေနိုင်ပါတယ်။သစ်သီး6များဗီတာမင်စီနဲ့ပိုတက်ဆီယမ်ကျွဲဝတဲ့သစ်သီးဝလံတွေကကျန်းမာရေးနဲ့ညီညွတ်တဲ့သဘာဝအရင်းအမြစ်တွေဖြစ်ပါတယ်။ဒါပေမဲ့6ခံထားတဲ့သစ်သီးတွေကတော့လုံးဝဆန့်ကျင်ဘက်ပါပဲနော်။ဓာတုဗေဒနည်းနဲ့ကြာရှည်ခံအောင်ပြုပြင်ထားတဲ့သစ်သီး6တွေကတော့ကျန်းမာရေးနဲ့လုံးဝမညီညွတ်ပါဘူးရှင်။အာလူးကြော်ကတော့လူကြိုက်များတဲ့အစားအစာတစ်ခုပဲဖြစ်ပါတယ်။ဘလို့ပဲရတာရှိအာလူးကြော်တွေကစီးချိုသမားတွေအတွက်အန္တရာယ်ရှိတဲ့အစားအစာပါ။ကာဗွန်ဟိုက်ဒရိတ်ပါဝင်မှုများတဲ့အာလူးကိုမီးပြင်းပြင်းနဲ့ကြော်ထားတာဖြစ်တဲ့အတွက်နှလုံးရောဂါနဲ့ခြားရောဂါတွေကိုပါဖြစ်စေနိုင်တာကိုသတိပြုသင့်ပါတယ်။အသင့်သောကော်ဖီများစီးချိုသမားတွေအတွက်အသင့်သောကော်ဖီကိုလုံးဝမတောက်သုံးသင့်ပါဘူး။ဒါတွေဟာသွေးတွင်းတကြားဓာတ်ကိုမြင့်မားစေပါတယ်။တောက်မယ်ဆိုရင်လည်းစီးချိုသမားတွေကတဘာဝကော်ဖီစစ်ကိုသာရွေးချယ်တောက်သုံးသင့်ပါတယ်။စာပီမုံများအကျော်လော်မုတ်တွေအိလှလှလေးများနဲ့ထုတ်ထားတဲ့မုတ်တွေကအရသာရှိပြီးဝယ်ရတာလွယ်ကူပါတယ်။ဒါပေမဲ့သူတို့မှာပါဝင်တဲ့မတန့်စင်တဲ့အဆီတွေတကြားဓာတ်တွေကာဗွန်ဟိုက်ဒရိတ်တွေကအဆီချိုသမားတွေကိုယောဂပိုတိုးစေပါတယ်။ဒါကြောင့်အလွန်ကြုံမစားမိဖို့လိုပါတယ်။သီးစုံချိုရည်ဒါကကျန်းမာရေးနဲ့ညီညွတ်တဲ့အသီးဖြော်ရည်လို့ထင်ရပေမဲ့ဒါတွေကသွေးရင်းတကြားဓာတ်ကိုမြင့်တက်စေပါတယ်။ဆိုဒါနဲ့တခြားအပြည့်အချိုရည်တွေလိုပါပဲသီးဖြော်ရည်နဲ့သီးစုံဖြော်ရည်တွေကစီးချိုသမားတွေအနေနဲ့ရှောင်သင့်ပါတယ်။တတိယရတာဖြစ်ဆွတ်ထားသည့်ဒိန်ချင်းများစီးချိုဝေဒနာရှင်တွေကဒိန်ချင်းတောက်မယ်ဆိုရင်မူလရတာရှိတဲ့ဒိန်ချင်းကိုသာတောက်သုံးသင့်ပါတယ်။ဒါကစီးချိုဝေဒနာရှင်တွေအတွက်အကျိုးပြုပါတယ်။ဒါပေမဲ့ရတာဖြစ်ဆွတ်ထားတဲ့ဒိန်ချင်းတွေကပြုပြင်ဖန်တီးထားတဲ့နှုတ်ထွက်ပစ္စည်းတွေပါဝင်နေတတ်ပါတယ်။ပြုပြင်ဖန်တီးထားတဲ့နှုတ်ထွက်ပစ္စည်းများကတကြားဓာတ်နဲ့ကာဗွန်ဟိုက်ဒရိတ်ဓာတ်ကိုတက်စေတာမို့စီးချိုသမားတွေလုံးဝရှောင်ရပါမယ်နော်။ဒီဗီဒီယိုလေးကတင်းနဲ့တင်းမိသားစုကျန်းမာရေးအတွက်ထောက်ကူပြုရဆိုရင် share လေးလုပ်ပြီးတော့ကူညီပေးသွားပါအောင်နော်။